မင်္ဂလာပါခင်ဗျာကျွန်တော်ယူယူ channel မှာကျူစွာလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာပူဇော်ရအဖြစ်မျှဝေပေးနေတာကတော့ကားရဲ့မိကြီးအိမ်ထဲမှာရေဝင်ခြင်းပြစ်ချက်နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုပူဇော်ရအဖြစ်မျှဝေပေးနေတာပဲဖြစ်ပါတယ်ကားရဲ့မိကြီးကတော့ highlight ပဲဖြစ်ပါတယ်ဒီလိုပုံစံမျိုးကားရဲ့မိကြီးထဲမှာရေဝင်တဲ့အခါမှာကျုံတွေးနိုင်တာကတော့ကားမိကြီးထိုးလိုက်တဲ့အခါမှာမှုံသွားတဲ့ပြဿနာတွေကားမိကောင်းကောင်းမလေးတဲ့ပြဿနာတွေကျုံတွေးနိုင်တာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးပြစ်ချက်တွေကတော့မိကြီးကွဲနေတာတွေဓမ္မမဟုတ်ရင်မိကြီးကိုမီးလုံးလဲတဲ့အခါမှာအဖုံးမလုံတဲ့ပြဿနာတွေကြောင့်အများဆုံးဖြစ်တာပဲဖြစ်ပါတယ်ဒါပြင်မိကြီးရဲ့စီ
ကျွန်တော်တို့ရဲ့ဒီကနေ့ရဲ့ပြည့်ပါတယ်ကားရဲ့မီးစနစ်ကလည်းကားစီးမှာအရန်ကိုရေးပါတာပဲဖြစ်ပါတယ်ညဘက်မှာကားမောင်းတဲ့အခါမှာဟိုက်ဘင်းတွေလိုဘင်းတွေအသုံးပြုရတာပဲဖြစ်ပါတယ်ဒါကြောင့်မို့ကားရဲ့မီးကြီးအိမ်ထဲမှာရေဝင်တဲ့အခါမှာရှေ့ရဲ့ညင်ကွင်းကိုကောင်းကောင်းမြင်ရတာဖြစ်တဲ့အတွက်ကိုပြဿနာရှိပါတယ်ဒါကြောင့်မို့လိုက်တင်းစနစ်ကလည်းကောင်းနေဖို့လိုအပ်ပါတယ် ဒါဆိုရင်တော့ဒီစီးတွေကိုလေးပေးရမှာပဲဖြစ်ပါတယ်။ညာဘက်မှာကားမောင်းတဲ့အခါမှာဟိုက်ဘင်းတွေလိုဘင်းတွေအသုံးပြုရတာပဲဖြစ်ပါတယ်။နောက်ထပ်ပြစ်ချက်တစ်ခုကတော့ဟက်လိုက်ရဲ့စီးတွေမလုံတာပဲဖြစ်ပါတယ်။ဒီနေရာကတော့ဟက်လိုက်ရဲ့စီးတွေပဲဖြစ်ပါတယ်။စီးတွေကလည်းကြာသွားတဲ့အခါမှာမာသွားတယ်။မာသွားတဲ့အတွက်အတွင်ထဲကိုရေဝင်နိုင်တာပဲဖြစ်ပါတယ်။ဒါဆိုရင်တော့ဒီစီးတွေကို
ဒီကာဘာတွေကိုမီလုံလဲပြီးတဲ့အခါမှာတေချာကြောင်းတက်ဆင်ပြီးလို့လိုအပ်တာပဲဖြစ်ပါတယ်အကျိုးရဲ့ကားတွေကတော့ဒီလိုပုံစံမျိုးကာဘာတွေဖြစ်ပါတယ်ဒီကာဘာတွေကိုတေချာတက်ဆင်ပြီးလို့လိုအပ်တာပဲဖြစ်ပါတယ်ဒီနေရာမှာနောက်ထပ်ထပ်ပြီးတော့မိတ်ဆွေတွေကိုဥဒရာပြင်းမြဝေးပြရမယ်ဆိုရင်မိကြီးကိုလဲတဲ့အခါမှာလဲရင်ဒီနေရာကနေပြီးတော့ကင်ပြရမှာပဲဖြစ်ပါတယ်ဒီနေရာမှာရှိနေ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့အခါမှာဒီနေရာမှာရှိနေတဲ့အထိုင်ကိုဒါကင်ပြရမှာဖြစ်ပါတယ်။ဒါအပြင်ကားရဲ့မီးစနစ်မှာ မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘူးသူရာပြင်မျှဝေပေးခဲ့တာကတော့ဟက်လိုက်ရဲ့မီးအိမ်တွေကိုရေဝင်ခြင်းပြစ်ချက်နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးသူရာပြင်မျှဝေပေးခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်မို့ဟက်လိုက်သေးကိုရေမွေအောင်မီးလုံးအိမ်ကွဲနေတယ်ဆိုရင်မီးလုံးအိမ်ကိုလဲပေးရမှာပဲဖြစ်ပါတယ်။စီးတွေမလုံဘူးဆိုလို့ရှိရင်လည်းစီးတွေကိုလဲပေးရမှာပဲဖြစ်ပါတယ